Okay, အားလုံးပဲမင်္ဂလာပါ. Creative ကိုတော့ online course ကနေပြန်လာကြိုးစားလိုက်ပါတယ်။ဒီတော့ Mesh လို့နည်းနည်းပြီးခဲ့တဲ့သင်္ကန်းစာတော့ကျွန်တော်ရဲ့ socket.io ဆိုတဲ့ package ကိုသုံးပြီးတော့ကျွန်တော်ရဲ့ဒီ backend server မှာရောကျွန်တော်ရဲ့ဒီ front client back channel မှာရောကျွန်တော်က set up ကိုလုပ်ခဲ့ကြပါတယ်။အဲ့တော့ဒီသင်္ကန်းစာမှာကျွန်တော်လုပ်သွားချင်တာကကျွန်တော်ရဲ့ chat application ကိုစရေးဖို့အတွက်လိုအပ်တဲ့ template ကိုအရင်ရေးသွားချင်ပါတယ်။ဆိုတော့ကျွန်တော်ကအတိအက HTML CSS ကိုပဲအရင်ရေးသွားမှာပါ။အဲ့တော့ကျွန်တော် CSS ကိုအချိန်အကြာကြီးပေးပြီးတော့ကျွန်တော်မရေးပါချင်ဘူး Mesh လည်း CSS နဲ့ပတ်သက်ပြီးတော့အချိန်အကြာကြီးကုန်ရမယ်လို့မထင်ပါဘူး။ဘာကြောင့်လဲဆိုတော့ကျွန်တော်အဓိကဒီ series မှာကျွန်တော်လေ့လာနေကြတာက web socket တွေအကြောင်းလေ့လာနာမှုလို့ပါ။ Okay နော်။ဆိုတော့ကျွန်တော် CSS ကိုတော့ကျွန်တော်ကကြိုပြီးတော့ရေးတာမယ်။ရေးပြီးတော့ကျွန်တော် copy paste ပဲလုပ်သွားမှာပါ။ Okay ။ဆိုတော့ကျွန်တော် HTML ကိုအရင်သွားပြီးတော့တိစောက်ကြအောင်။အဲ့တော့ကျွန်တော်ရဲ့ VS Code ကိုသွားပြီးရင် index.html ဆိုတဲ့ file ဖွင့်လိုက်ပါ။ဒါ user တယောက်ကကျွန်တော်ရဲ့ website ကိုဝင်လာလို့ရှိရင်မြင်ရမှာ page ပါ။Okay. အဲ့တော့ဒီ h1 ကိုကျွန်တော်မလိုအပ်တော့ဘူးဖြတ်လို့ရပါပြီ။ပြီးလို့ရှိရင်ကျွန်တော်တို့ကဒီမှာ div တစ်ခုတည်ဆောက်လိုက်မယ်။ကျွန်တော်ရဲ့ application တစ်ခုလုံးနဲ့ဆိုင်တဲ့ code တွေကိုရေးဖို့အတွက်ကျွန်တော် app လို့ id တခါတည်းပေးလိုက်ပါမယ်။ပြီးလို့ရှိရင် h2 tag လေးနဲ့ကျွန်တော်တို့က creative coder chat app ဆိုပြီးကျွန်တော်ကြိုးပြီးတော့ရေးထားလိုက်မယ်။ဆိုတော့ save လို့ပြီးရင် chrome မှာသွားပြီးစမ်းကြည့်လို့ရပါတယ်။ဒီပုံစံလေးပါ။ဟုတ်ပြီနော်။ Okay. ပြီးတော့ကျွန်တော်လိုအပ်တဲ့ div တွေပါထပ်ပြီးသွားတည်ဆောက်ကြအောင်။ဆိုတော့ vs code ကိုသွားမယ်။ပြီးလို့ရှိရင်ကျွန်တော်တို့ကဒီ h2 ရဲ့အောက်မှာဘာလို့အပ်လဲဆိုတော့ကျွန်တော်နောက်ထပ် div တစ်ခုလိုအပ်တယ်အဲ့ဒီ div ကိုကျွန်တော်က chat window လို့နာမည်ပေးလိုက်ပါမယ် okay နော်ဆိုတော့ဒီ chat window ဆိုတာ id နဲ့ div ထဲမှာကြတော့ကျွန်တော်ဘာထည့်ထည့်ရအောင်လဲပေါ့အတိအကထည့်စရာနှစ်ခုပဲရှိတော့တယ်ကျွန်တော်ရဲ့ user တွေကတယောက်တယောက် message ပို့လို့ရှိရင်သူတို့ပို့လိုက်တဲ့ message တွေကိုကျွန်တော်က output အနေနဲ့ပြပေးဖို့လိုအပ်ပါတယ်ဒီတစ်ချောင်းကျွန်တော် output ဆိုပြီးတော့နာမည်ပေးပြီးတော့ div တစ်ခုတည်ဆောက်လိုက်မယ်နောက်တစ်ခုကတော့ကျွန်တော်ဘာလို့အပ်သေးလဲဆိုတော့ကျွန်တော်က feedback လို့နာမည်ပေးတာပါတယ်။အဒီကောင်ကတော့ main ဆိုတာမြင်မှုကြလိုက်မယ်။ကျွန်တော်တယောက်တစ်ယောက် chatting လုပ်တဲ့အချိန်မှာတခြားတစ်ဖက်ကလူက typing ရနေတယ်ဆိုလို့ရှင်ကျွန်တော်တို့လာပြီးပြပါတယ်။ဟုတ်ပြီနော်ထားပါတော့မမောင် is typing ဆိုပြီးတော့ပြတယ်။အဲ့တော့ဒီ feature ကိုလည်းကျွန်တော်တို့ကကျွန်တော်ရဲ့ application ထဲမှာရအောင်ရေးပါမယ်။ဆိုတော့ဒီ feature ကတော့တော်တော်လေးကို cool ဖြစ်တဲ့ feature ပါ။ Okay နော်။ဆိုတော့အဲ့ဒီကောင်လေးကိုဘာမှပြမလဲဆိုတော့ကျွန်တော်တို့ကဒီ feedback ဆိုတဲ့ div ထဲမှာပြအောင်ပါ။ Okay.ဒါဆိုကျွန်တော်အခုမှကျွန်တော်ရဲ့ဒီ chat window တစ်ခုမှာပါရမယ့်အပိုင်းနေပြပါပြီ။ပြီးလို့ရှင် by လိုအပ်အောင်လေပေါ့။အဓိကလိုအပ်တာတရားနဲ့တရား message ပို့ဖို့အတွက်ကျွန်တော် input တစ်ခုလိုအပ်ပါတယ်။အဲ့ဒီ input ကဒါ text type ပဲ။ဒါပေမဲ့ကျွန်တော်က place ဆိုတာလေးရေးထားပေးတင်တယ်။အဲပထမတစ်ခုမှာကျွန်တော်ဘာတောင်းလိုက်မလဲဆိုတော့ကျွန်တော်ရဲ့ user name ကိုတောင်းလိုက်မယ်။ပြီးရင်တော့နောက်တစ်ခုကိုကျွန်တော်ဘာတောင်းမလဲဆိုတော့ကျွန်တော်ရဲ့ user message တွေရိုက်ထည့်မှာပါ။ဒီတော့ကျွန်တော် message ကိုတောင်းလိုက်မယ်။ဆိုတော့အဲ့ဒီ input တွေကိုကျွန်တော် ID လေးနာမည်ပေးကြပါရစေ။ဒီကောင်ကတော့ဒါ name နဲ့ဆိုင်တဲ့ input ပါ။ဒီအောက်က input ကတော့ဒါ message နဲ့ဆိုင်တဲ့ input ပါ။ Okay. ဆိုတော့ဒီ ID တွေပေးထားတဲ့အကြောင်းအရာကျွန်တော် CSS ပြင်ဖို့အတွက်ပဲပေးထားတာ။ဒါဘာအတွက်မှမဟုတ်ပါဘူး။ဒါ web socket နဲ့ဘာမှမဆိုင်ပါဘူး။ Okay. ဆိုတော့နောက်ဆုံးအနေနဲ့ကျွန်တော်လိုအပ်တာတစ်ခုပဲရှိတော့တယ်။အဲ့ဒါကဘာလဲဆိုတော့ user က message ပို့ဖို့အတွက် send ဆိုတဲ့ button လေးတစ်ခုလိုအပ်ပါတယ်။ Okay. ဆိုတော့ဒီ button ကိုလည်းကျွန်တော်က ID ပေးလိုက်မယ်။ send လို့နာမည်ပေးလိုက်ပါမယ်။ဆိုတော့ save လုပ်မယ်ပြီးရင် chrome မှာသွားပြီးတော့ကြည့်ကြည့်အောင်ဆိုတော့ဒီပုံစံလေးပါရိုးရိုးလေးပါပဲဒါကျွန်တော်ရဲ့ application တစ်ခုမှာ low ml structure ကိုကျွန်တော်ချတာပါ okay ဆိုတော့ div structure ချပြီးွားရဆိုလို့ရှိရင်ကျွန်တော်ဘာလုပ်လို့ရပြီလဲဆိုတော့ကျွန်တော်စပြီးတော့ css ကိုရေးလို့ရပြီအဲ့တော့ကျွန်တော်ကတော့ကျွန်တော်ရဲ့ css ဆိုင်တဲ့ code တွေအားလုံးကိုကျွန်တော်ရဲ့ github repo မှာတင်ပေးထားပါတယ်အဲ့တော့ main ဆိုရကျွန်တော်ရဲ့ github repo ကနေသွားပြီးတော့ copy ရေးလို့ရတယ်ဒါမှမဟုတ်ကိုယ့်ဘာသာကိုကိုယ့် template ကိုစွဲပြီးရေးရတယ်ဆိုလည်းရတာပါပဲ okayဆိုကျွန်တော် CSS ကိုသွားပြီးထည့်ကြအောင် VS Code ကိုသွားမယ်ပြီးလို့ရှိရင်ကျွန်တော်တို့ကဒီ script tag လေးရဲ့အောက်မှာ style tag ကိုရေးလိုက်မယ်ပြီးရင်ကျွန်တော်ဒီထဲမှာ CSS code တွေကိုထည့်လိုက်ပါမယ်ပြီးရင် save လုပ်လိုက်ပြီးလို့ရှိရင်ကျွန်တော်ရဲ့ Chrome ကိုသွားပြီးရင် refresh လုပ်ကြည့်ပါဒီပုံစံလေးပါ okay နော်အရင်ရိုးရှင်းပါတယ်ဒါပေမဲ့ဒီပုံစံလေးကကျွန်တော်ရဲ့ဒီသင်္ကန်းစာအတွက်လုံလောက်မယ်လို့ကျွန်တော်ယူဆပါတယ် okay ဆိုတော့ကျွန်တော်ဒီသင်္ကန်းစာမှာအဓိက message ပို့ရတဲ့ feature ကိုမရေးခင်မှာကျွန်တော်တို့ mesh လို့အရင်ဆုံးပြီးခဲ့တဲ့သင်္ကန်းစာတွေကသင်ခဲ့တဲ့ concept တွေကိုပြန်ပြီးတော့နှွေးပေးကြပါမယ်။ Okay နော်။ဘာကြောင့်လဲဆိုတော့ web socket ကိုလေ့လာနေနေမှာသူ့ရဲ့အဓိက basic concept ကအရင်အရေးကြီးပါတယ်။ကျွန်တော်အရင်တော့ mesh လို့ပြခဲ့တဲ့ဓာတ်ပုံလေးကို mesh လို့တေးချမျက်လုံးထဲမှာစွဲပြီးတော့မှတ်မိနေပါသား။ဒါနောက်ပိုင်းကျွန်တော်ထပ်ပြီးတော့အစိမ့်မြင့်တဲ့နည်းပညာတွေလေ့လာခြင်းမှာအများကြီးလွယ်ကူရှိအောင်ဖြစ်ပါတယ်။ Okay ဆိုတော့ mesh တို့တွေ့ရတိုင်းပဲကျွန်တော်တို့အုပ်ချင်မှာကျွန်တော်ရဲ့ setup ကတော်တော်လေးကိုစုံသွားပြီးပြောလို့ရတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ရဲ့ website တစ်ခုမှာ load up တဲ့ server ကိုလည်းကျွန်တော်တိစောက်ပြပါပြီ။ကျွန်တော်ရဲ့ server ဘာသုံးခဲ့လဲမှတ်မိလား express ကိုသုံးခဲ့ပါတယ် node.js server ပါ။ပြီးတော့ကျွန်တော်ရဲ့ client side မှာလည်းကျွန်တော်တို့က setup လုပ်ပြီးပါပြီ။ဘာလို့ setup လုပ်ပြီးရလဲဆိုတော့ကျွန်တော်တို့သိရတိုင်းပဲကျွန်တော်ရဲ့ index.html ဆိုတဲ့ website လေးတစ်ခုကိုကျွန်တော်တို့ကတိစောက်ခဲ့တာပါ။ user တယောက်နေနဲ့ကျွန်တော်ရဲ့ website ကိုဝင်လာလို့ရှင်မ
မြင်ရမယ့် page ကိုကျွန်တော်လုပ်ခဲ့တာပါဒါကတော့ client site ပါဆိုတော့သဘောတရားကျွန်တော်ရဲ့ client site ကို server site ကိုပြီးသွားပြီအဲဒါအပြင်မှာပြီးခဲ့တဲ့သင်ခန်းစာကျွန်တော်ဘာလုပ်ခဲ့လဲဆိုတော့ web socket ကိုအတိအကအသုံးချဖို့အတွက်ကျွန်တော်ရဲ့ back end ဖြစ်တဲ့ server site မှာ web socket ကို set up လုပ်ခဲ့ပါတယ်ဘာလို့သုံးခဲ့လဲဆိုတော့ socket.io လို့ခေါ်တဲ့ npm package ကိုသုံးခဲ့တယ်ပြီးတော့ကျွန်တော်ရဲ့ back end ပတ်ချံမှာ set up လုပ်ခဲ့ပါတယ်ဒါတွေမဲ့လားဆိုတော့မဟုတ်ဘူးကျွန်တော်ရဲ့ back end နဲ့ကျွန်တော်ရဲ့ client site သို့မဟုတ်ကျွန်တော်ရဲ့ front end ကိုချိတ်ဆက်ဖို့အတွက်ကျွန်တော်ရဲ့ client site မှာလည်း socket.io set up လုပ်ပြီးဖို့လိုအပ်ပါတယ်ဒီရက်ကြောင့်လည်းကျွန်တော်တို့ကကျွန်တော်ရဲ့ client site မှာ socket.io ရဲ့ documentation တွေကနေတွားပြီးတော့ CDN link တစ်ခုကိုယူခဲ့တယ်ပြီးတော့ကျွန်တော်ချိတ်ဆက်ပေးခဲ့ပါတယ် okay เนาะပြီးတော့ကျွန်တော်ရဲ့ web socket server ရှိတဲ့ local host 4000ကိုကျွန်တော်ရဲ့ client site ကနေချိတ်ပေးခဲ့တယ်ဒီတော့ကျွန်တော်ရဲ့ back end မှာရောကျွန်တော်ရဲ့ front end မှာရောအခုချိန်မှာ socket.io ကချိတ်ဆက်မှုရှိသွားပြီ။ဒါကဘာလို့ဆိုလဲဆိုတော့ကျွန်တော်ရဲ့ဒီ client side နဲ့ကျွန်တော်ရဲ့ server side เนี่ยအခုချိန်မှာ real time connection တကယ်ရပါပြီ။ကျွန်တော်ရဲ့ client side ကနေပြီးတော့ data တွေကို refresh မဖြစ်ပဲနဲ့ပို့လို့ရပါပြီ။ဘယ်လိုပို့လို့ရပါလဲဆိုတော့ကျွန်တော်ရဲ့ back end server batch ကိုပို့လို့ရပါတာပါ။ Okay. ဆိုတော့ဒါတွေမဲ့လားဆိုတော့မဟုတ်ဘူး။မင်းတို့သိခဲ့တဲ့ concept အတိုင်းပဲကျွန်တော်ရဲ့ web socket တွေက data တွေက bi-directional နဲ့စီးဆင်းပါတယ်။ဒါကဘာလို့ဆိုလဲဆိုတော့ကျွန်တော်ရဲ့ server ဘက်ကိုရောက်သွားတဲ့ data တွေကဘယ်လိုထပ်ပြီးပို့လို့ရလဲဆိုတော့ကျွန်တော်ရဲ့ client site ကိုပြန်ပြီးတော့ပို့လို့ရပါတယ်။အဲ့တော့မင်းတို့က client site ကနေပြီးတော့ data ကိုကျွန်တော်ရဲ့ web socket server စီကိုပို့လို့ရတယ်။ web socket ဘက်ကနေပြီးတော့ကျွန်တော်တို့ data ကိုလည်းပြန်ပြီးတော့ client site ကိုပို့လို့ရပါတယ်။ Okay. အဲ့တော့တကယ် chat application တခုကနောက်ကွယ်မှာဘယ်လိုသွားမှာလဲ။ဆိုတော့ထားပါတော့ကျွန်တော်တို့အုတ်ချင်မှာ user တယောက်ဖြစ်တဲ့မောင်မောင်ကကျွန်တော်ရဲ့ဒီ local host 4000ကိုဝင်လာတယ်။ဝင်လာတဲ့အချိန်မှာဒါမောင်မောင်ပဲဆိုပါသူ။မောင်မောင်က message ပို့လိုက်တယ်။သူ့ရဲ့ message ကဘယ်လိုသွားလဲဆိုတော့ message တွေ့ရတိုင်းပဲ web socket server စီကိုသွားပါလိမ့်မယ်။ဆိုတော့ထားပါတော့မောင်မောင်က hi ဆိုပြီးတော့သူက group ထဲမှာ message ပို့လိုက်တယ်။အဲ့ဒီ hi ဆိုတဲ့ message က web socket server စီကိုရောက်သွားပြီ။ရောက်သွားပြီးတဲ့အချိန်မှာကျွန်တော်တို့ဘာလုပ်ကြမလဲဆိုတော့ message တွေ့ရတိုင်းပဲတခြား group ထဲက member တွေအကုန်လုံးကိုကျွန်တော်ကဒီ message ကို real time ပြပေးရမယ်။ဒီတော့ကျွန်တော်တို့ကဘာလုပ်ခဲ့မှာလဲဆိုတော့ကျွန်တော်ရဲ့ဒီ back end server batch ကနေပြီးတော့တခြား client တွေအကုန်လုံးကျွန်တော်တို့ကအဲ့ဒီ message ကိုပို့ပေးလိုက်ရမယ်။မောင်မောင်ပို့လိုက်တဲ့ hi ဆိုတဲ့ message ကိုတခြား client တွေအကုန်လုံးသို့မဟုတ်တခြား browser တွေအကုန်လုံးကျွန်တော်တို့ပို့ပေးလိုက်ရမယ်။ Okay เนาะဆိုတော့ဒီ concept ကိုမိတ်ဆိုနားလည်ပါပြီဆိုရင်ကျွန်တော်နောက်သင်ခန်းစာမှာ data တွေကိုစပြီးပို့လို့ရပါပြီ။ Okay ဆိုတော့ဒီသင်ခန်းစာမှာတော့ကျွန်တော်အဓိကလုပ်ရတာကျွန်တော် HTML CSS နဲ့ template လေးကိုပဲလုပ်ရတာ။ပြီးတော့ make sure အရင်တော့ကျွန်တော်တို့ဒီလုပ်ခဲ့တဲ့ setup ကိုကျွန်တော်ပြန်ပြီးတော့ recap လုပ်ပေးထားပါတယ်။ Okay ဆိုတော့ make sure အားလုံးအဆင်ပြေမယ်လို့ယူဆပါတယ်။ဆိုတော့နောက်သင်္ကန်းတစ်ခုမှစပြီးတော့ကျွန်တော်အနေနဲ့ client site ကနေပြီးတော့ message တွေကိုကျွန်တော်ရဲ့ server site ကိုပို့ပါမယ်။ပြီးလို့ရှိရင်ကျွန်တော် server site ကိုရောက်သွားတဲ့ message ကကျွန်တော်ရဲ့တခြား client အကုန်လုံးကိုကျွန်တော်ပြန်ပြီးတော့ပို့ပေးကြမယ်။ဆိုတော့နောက်သင်္ကန်းစာမှာကျွန်တော်တို့အဲ့ဒီလုပ်ဆောင်ချက်ကိုဆက်ပြီးတော့လုပ်သွားကြမယ်။ဆိုတော့ make sure အနေနဲ့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပါဖို့လည်းမမေ့ပါနဲ့။နောက်သင်္ကန်းစာမှာကျွန်တော်ပြန်ပြီးတော့တွေ့ကြပါပါ